Gut, na, die dann irgendwo vollkommen aber, ne? ဟိုနေနာလေးမှာတော်တဲ့သူကိုအဲ့လိုမျိုးအစင်းလိုက်ပြရမှာသူရဲ့ TV ဖန်သားပါဘောနော်ပြလည်းရှိဆိုတော့ကိုရဘယ်အစင်းတော့လဲဆိုတော့ကြည့်ကြည့်ကြအခုပြနေရ team နဲ့ team နဲ့ပြနေတာဘောနော် team listen ကောင်းလားတော့team 1ကတော့ဒါတော့ကျွန်တော်ရဲ့ manager ရောတော့ဆက်ရတော့အဲကျွန်တော်ကတော့ဒီ team 1မှာတော့ဖြစ်နေတယ် number 1ပေါ့ကွာ number 1ဆိုတော့ဝန်ထမ်းကတော့အယောက်120လောက်ရှိရပါတော့ဒီချားထဲမှာကိုကဘယ်အဆင့်လောက်လဲဆိုတော့ကြည့်ကြည့်ရအောင်ဆင်ဘလောက်ထိပြလဲတော့ကျွန်တော်လည်းကြည့်ကြည့်ပြအဆင်က30ထိပဲပြရတယ်ထင်တယ်30ထိပဲပြရတာပါတော့မသိဘူးအာ30ရနေစား30အဲ့တော့တော်တဲ့သူပေါ့နော်ဒီ company မှာလုပ်နေတဲ့အာဟိုမှာငါဟအစင်ကိုဟအာကင်ရှန်နဲ့ဟိုမှာဒါတော့ငါတို့ရဲ့ CR ကြီးပါ number 8အာငါတော့အောက်ပိုင်းကနေရေ number 2မြောက်ပေါ့နော်ဆိုတော့အာရာ CR ကြီးကြီးပဲအေးကြည့်ပဲဆရာမအေးကြည့်ပဲမဟိုနားအရောက်100နဲ့100ကျော်ပေါ့နော်100ကျော်မှာ10ရောက် sorry 10ရောက်အော်တော့ဒီခန်းသားမှာပြပေးထားတယ်ကိုယ်ရီလည်းပါတော့ပါရဲ့အောက်ဘက်ကနေပေါ့နော်30ဆိုတော့30ဘက်ကနေအစ်င့်နှစ်မြောက်အောင်ပေါ့နော်ဆိုဆိုပါ I will you bother youI'm like, I cannot find it. The company at the activity leave, huh? Come on. Listen. Ah, see, I hear you, man. I heard it. Oh, yeah, I sent it on my own, yeah.စင်တစ်ဆူရဝေးပါကျွန်တော်ရဲ့ယုံကနေချစ်ချစ်အောင်အခန်းတိုက်လေးကိုချစ်ချစ်အောင်ဒါတော့ဘူရတာဝါလို့ခေါ်တာပေါ့နော်ဘူရတာဝါတော်မြင့်ပါရဲ့ဘူချစ်ဘူရတာဝါလေးရမ်းကြတာကျွန်တော်ကွန်ဒီစပေ့စ်ပေါ့နော်